မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှငမွေးနေဓမ္မဒေလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစောထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဂျွန်လာ19ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကတော့ကျိုင်းတုံမျိုးမှာခင်ခင်မော်နတ်တူမှာနေညိုပံပွေကုန်းရွာမှာစောငင်းချံတောင်တွင်ကြီးဆက်မြောင်းဦးသိဌာနမှာနတ်မွေခံမန္တလေးမြစ်တာခေယာမှာတင်တင်ရွှေနဲ့ဖြူလေးတို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့ပဲတောက်ဆူထားတာကတော့ဒီကနေ့ဂျွန်လာ19ရက်နေ့တွင်ဝင်းနေကြရောက်တော့ဝင်းနေရှေသားတန့်စင်ဝင်းရဲ့ဝင်းနေအတွက်ဆိုပြီးတော့မိခင်ဖြစ်သူဒေါ်နီလာကနေဝင်းနေဓမ္မတီတောက်ဆူလို့ထားပါတယ်ဒီကနေ့ဂျွန်လာ19ရက်နေ့မှာကြရောက်တဲ့ဝင်းနေရှေများနားစင်အပိနေသူများအလုံးပေါ်ဘုရားတခင်ကောင်းကြီးများစတဲ့တဘူတို့၍ခန်းစားရပါသေးကြောင်းအချက်သမားတရားမြန်မာဝိုင်းစီတင်မှဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထုံးကနေစုမုံကောင်တောင်ပေးရင်တည်တန့်ရှင်နှွဲ့ယူဝင်းတည်ဆိုထားတဲ့တကိုးရှင်ဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်
ကျွန်လာ20ရက်တမန်ကာလအတွင်း12ချိန်မြောက်တနင်္ဂနွေနေ့ရှင်မာကုခရဝင်ကျမ်းအခန်းကြီး၄အခန်းငယ်35မှ41တိုင်ထိုနည်းရဲ့အချိန်ရောက်တော့ကကိုတော်ကဒေဝိဒတို့အားတစ်ဖက်ကမ်းသို့ကုကြစိုးဖို့မိန်တော်မူ၏ဒေဝိဒတို့သည်လည်းလူစုဝေးတို့ကိုထားခဲ့၍လေပေါ်သို့ရောက်ရှိနှင်သောကိုတော်ကိုခေါ်ဆောင်သွားကြ၏အခြားသောလေများသည်လည်းကိုတော်နှင့်အတူလိုက်ပါလာကြ၏ထိုအခါလေမုံတိုင်းကြောက်ရွံ့၍လေကိုလှိုင်းတဘိုးရိုက်ခတ်သောကြောင့်လေသည်ရေမြုပ်လူမတက်ရှိ၏ကိုယ်တော်မူကားလေဤပေပိုင်ရှိခုံမတွင်ကျိတ်ဆက်နေတော်မူ၏သူတို့သည်လည်းကိုတော်ကိုနှိုကြ၍ဆရာသခင်သူတော်တို့ပျက်စီးခြင်းသို့ရောက်လိမ့်မည်ကိုဂယုပြုတော်မှမူပါတော်ဟုလျှောက်ကြ၏ထိုအခါကိုတော်သည်ထား၍လေကိုချိန်မောင်းကာပင်လယ်ပြင်အားညင်သက်တော်ဟုမိန်တော်မူလေလေမုန်တိုင်းရက်ဆဲပြီးပင်လယ်သည်လည်းလွန်စွာညင်သက်သွားလေ၏ကိုယ်တော်ကတင်တို့သည်အဖေကြောက်ကြောက်ရွံ့ကြသည်နီတင်တို့၌ယုံကြည်ခြင်းမရှိကြတော်ဟုသူတို့အားမိတော်မူ၏ထိုအခါသူတို့သည်အံ့ဩတောက်လှုပ်လျက်ဤသူကမိသူဖြစ်သည်နီလေနှစ်ပင်လေတို့သည်လည်းသူ၏အမိန့်ကိုနာခံကြသည်ကားဟုအချင်းချင်းပြောဆိုကြ၏ဤသည်ကယေရှုခရစ်သူသည်ဤမြတ်သောဧဝံဂေလိတရားတော်ပေသည်ချစ်လာစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့တာမန်ကာလ12ကြိမ်မြောက်တနုံးကနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာကုခန်းကြီး၄အခန်းငယ်35မှ41အထိဖြစ်ပါတယ်။သခင်ယေရှုနဲ့တပည့်တော်ကြီးတွေကလှေတစင်းနဲ့ဂါလိလျားပင်လယ်ကမ်းတစ်ဖက်ကိုကူးနေကြတော့လေပြင်းမုန်တိုင်းကျလာပါတယ်။လှိုင်းတဘိုးတွေကရိုက်ခတ်လို့လှေထဲမှာရေပြည့်လို့မတက်ရှိနေတဲ့အခါတပည့်တော်ကြီးတွေကလေရဲ့ပေပိုင်းမှာချင်းဆက်နေတဲ့သခင်ယေရှုကိုနှိုးကြပါတယ်။ဆရာသခင်တပည့်တော်တို့ပျက်စီးရတော့မှကိုဂယုမဆိုင်ဘူးလားလို့ပြောဆိုကြပါတယ်။တပည့်တော်ကြီးအများစုကတငါသေးတွေပါ။ရေကျွမ်းတဲ့တငါသေးသည်တပည့်တော်ကြီးတွေကတောင်းကြောက်ရတဲ့လေပြင်းမုန်တိုင်းဆိုတော့ဘယ်လောက်တောင်ပြင်းထန်လိမ့်မလဲဆိုတာစဉ်းစားကြည့်ပါ။မုန်တိုင်းကပြင်းထန်လွန်းလို့သူတို့ဟာတုံလှုပ်ချောက်ချားနေကြတယ်ကျွန်တော်တို့ဘုရားမှာလေတုံလှုပ်ချောက်ချားစရာအဖြစ်ပြက်တွေဒုက္ခပြဿနာတွေတွေ့ကြုံကြဘူးမှာပါပဲအဲ့ဒီအခါသခင်ယေရှုရဲ့တပည့်တော်ကြီးတွေလိုပါပဲဖခင်ကငါတို့ကိုဂယုမဆိုင်ဘူးလားလစ်လျူရှုနေတာလားလို့မေးခွန်းထုတ်ချင်ကြပါလိမ့်မယ်ဘဝမှာအခက်ခဲဒုက္ခတွေတုံလှုပ်ချောက်ချားစရာတွေကြုံတွေ့လာရတဲ့အခါဖះကငါတို့ကိုဂယုမဆိုင်ဘူးလို့ထင်ကြမှာပါပဲဒါပေမဲ့သခင်ယေရှုကလေနဲ့ပင်လယ်ကိုငြိမ်သက်စေဖို့အမိန့်ပေးလိုက်တဲ့အခါပင်လယ်ဟာငြိမ်သက်သာယာသွားပါတယ်အဲ့ဒီနောက်သခင်ယေရှုကသူတို့ကိုဘာလို့ကြောက်နေကြတာလဲမင်းတို့ယုံကြည်ခြင်းမရှိကြဘူးလားလို့မိန့်တော်မူခဲ့ပါတယ်ဟုတ်ပါတယ်တပည့်တော်ကြီးတွေကသခင်ယေရှုကိုရှော့တွက်ခဲ့ကြတယ်လူနာတွေကိုယောဂအမျိုးမျိုးမှပျောက်ကင်းစေအောင်တကိုးနဲ့လုံနိုင်ပေမဲ့လေမုန်တိုင်းနဲ့ပင်လေဆိုတဲ့သဘာဝတရားကိုတော့သူထိန်းနိုင်မှာမဟုတ်ပါဘူးလို့ထင်ခဲ့ကြတယ်။တကယ်တမ်းတော့သခင်ယေရှုဟာပင်လေလေရေကဘာမြေကြီးကိုဖန်ဆင်းထားတဲ့ဖျားရှင်ဖြစ်တော်မူပါတယ်။သူဖန်ဆင်းထားတဲ့သဘာဝတရားကိုလည်းသူနိုင်နင်းပါတယ်။တင်သည်မြေမုံဖြစ်တယ်မြေမုံတို့ပြန်သွားရမယ်ဆိုပြီးသင်္ခါရတရားကိုလည်းသူစီစဉ်ထားကြတဲ့အတွက်ကြောင့်သင်္ခါရတရားသဘောအရသေဆုံးသွားတဲ့လူကိုလည်းသေရာမှပြန်ရှင်အောင်လုံနိုင်တဲ့ဖရာဖြစ်တော်မူပါတယ်လူကိုဖန်ဆင်းပြီးဝိညာဉ်အသက်ကိုပေးထားတဲ့ဖရာဖြစ်လို့လူကိုထာဝရအသက်ပေးဖို့လည်းတတ်နိုင်တဲ့ဖရာဖြစ်ပါတယ်ဒီနေ့ဖတ်သွားတဲ့ကျမ်းစာရဲ့အဆုံးမှာတပည့်တော်ကြီးတွေကသခင်ယေရှုရဲ့တကူကိုအံ့ဩပြီးတော့ဒီလူကဘယ်လိုလူပါလိမ့်
လေနဲ့ပင်လေကတော့သူ့စကားကိုနားထောင်ကြတာပါလားလို့အချင်းချင်းပြောဆိုကြပါတယ်ဒီအဖြစ်ပြက်ကပင်လေမှာပထမကြုံရတဲ့လေမုန်တိုင်းဖြစ်ပါတယ်ဒုတိယကြုံရတဲ့လေမုန်တိုင်းကတော့သခင်ယေရှုကရေပေါ်မှာလမ်းလျှောက်လာတယ်တံပေထရုကလည်းသခင်လိုရေပေါ်မှာလမ်းလျှောက်တဲ့အဖြစ်ပြက်မှတုန်းကသခင်ယေရှုကလှီတဲ့ကိုလည်းဝင်လိုက်ရောလေမုန်တိုင်းဟာငြိမ်သက်သွားပါတယ်ဒီလိုဒုတိယလေမုန်တိုင်းအပြီးမှတော့တပည့်တော်ကြီးတွေကဘယ်လိုယုံကြည်လာသလဲဆိုတော့သမာတိဥခန်းကြီး14အခန်းငယ်33မှာအကယ်စင်စစ်ကိုတော်သည်ဖျားသခင်ဤသားတော်ဖြစ်တော်မူပါတယ်လို့ယုံကြည်ခြင်းထက်သန်လာကြပါတော့တယ်ကျွန်တော်တို့လည်းဘဝမုန်တိုင်းတစ်ခုပြီးတစ်ခုကြော်လွားခြင်းနဲ့ယုံကြည်ခြင်းပိုမိုထက်သန်လာစေရပါမယ်ဖျားကိုမြင်တွေ့လာစေရမှာဖြစ်ပါတယ်အစပထမမှာတော့တပည့်တော်ဤတွေကလှေတဲ့ရေတွေဝင်လာပြီးဒုက္ခအကြီးကျယ်ရောက်တော်မှာကိုသခင်ယေရှုကအိပ်ပျော်နေတာကြောင့်ငါတို့ဒုက္ခကိုဖခင်ကဂရုမစိုက်ဘူးလားလို့ထင်ကြသလိုကျွန်တော်တို့ဒုက္ခတွေထဲမှာလည်းဖခင်ကဂရုမစိုက်သလိုလိုထင်မိကြမှာပဲဒါပေမဲ့ဖခင်ကကျွန်တော်တို့နဲ့အတူတူရှိနေတာပဲနောက်ဆုံးဂုံဂုံပြောရရင်လှေကပင်လေတဲ့ကိုမြုပ်သွားအောင်တောင်မှငါတို့ကဖျားနဲ့အတူတူရှိနေတာပဲ။ဘာကြောက်ရအောင်မလဲ။ဒီလိုပါပဲ။ကျွန်တော်တို့ရဲ့အခက်အခဲဒုက္ခတွေတုံလုံးခြောက်ခြားစရာကောင်းတဲ့အဖြစ်ဆိုးတွေကြားမှာဖျားသခင်ကကျွန်တော်တို့နဲ့အတူတူရှိနေပါတယ်။ကျွန်တော်တို့ဘက်ကလည်းဖျားသခင်ထံဆုတောင်းခြင်းအပြင်အကူအညီတောင်းနေတယ်။နောက်ဆုံးဂုံဂုံပြောရရင်ကျွန်တော်တို့သေသွားအောင်တောင်မှဖျားသခင်နဲ့အတူတူရှိနေမှတော့ကောင်းငင်ဘုံရောက်နေမှာပဲလေနားဆင်သူအားလုံးပေါ်ဖျားခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေAlleluia.
ကျွေလွေသွားတော့ကာဆာနီသူရဲ့ကောင်းများတွေ့ဆူတောင်းမြတ်တာညီချင်းဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့ဤအမိမြန်မာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်းဤတွင်တိုက်ပွဲဝင်ရင်ကျွေလွေသွားခဲ့ကြသောအာဇာနည်သူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ခြေတန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယူရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြကြီးကိုတန်ဆင်စီတော်မူပါစီကြောပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှကျင်းလင်းရှောင်းလန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုးဤနောက်လိုက်ကြီးကြုံရန်အားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်ငြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီးအနှီးမဖြစ်စေဘဲတနေ့တော့အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအားဖြင့်စီကြိုးခြင်းခံယူခဲ့ကြတော့ကိုရောရှင်၏သားသမီးများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြင့်အာမင်
si bua kna chin le de ku ro shin chin su ne ne chit chin ne pe sa chin twa yan le ga thong pyu ba twa lo ka ma ne shin a mye ya tu ka bon twa jo sa sha pwe shin kaung ba na si bu ba twa la pa le pe de bua ye te yan sa chin ne sin sa twa chi lai sa ma ma tu do bina
मिंगला वाशिंग वीडियो वेरिटस ईशा आशा तमातिया दलवे ठना निमावादा सीज़न ये निस थोले ने मिनट दोसे दंफाई कनाली को नासे आपीरे टो जीसू तमारे शिं आरवी निमावादा सीज़न या को आरवी निमाव वेबसाइट पे दे myanmar.rvasia.org मापचे आरवी निमाव फेसबुक सामने नाम आपचे आरवी निमाव यूट्यूब चैने ट्विटर ने इंस्टाग्राम या मापचे जिनसे भी निरे सीज़न या को ले वियाओ जीशू आपी नहीं चावा जाओ त्रिंगाओ पा अपारे आरवी निमाव सीज़न को आपी रे डे जीशू तमारे शिं ईरे रेडियो वेरिटस एशिया आशा तमाड़िया अतंलुएं ठना मा न्यामाबाई सीसे म्यागु अतंलुएं लोपी बाबी और दाशिंग पां प्याशिंगी कांजी मिंगला जीजू रोम्या ट्वेवा सोलिंग स्वाकंजा जायले अंडिये कते बीयं कते निंजा बाजी सुखा चंदा म्याने जीजू नंजा बाजी Thank you.